စပါတိုက်စစ်မူဟောင်းဘာဘာတော့ကအင်္ဂလန်တိုက်စစ်မူဟာရီကိန်းအနေနဲ့ဆူဖလာအောင်မြင်မှုတွေရယူနိုင်ဖို့အတွက်စပါအသင်းကနေထွက်ခွာသင့်တယ်လို့သတိပေးခဲ့ပါတယ်။ဘူဂေးရီးယားတိုက်စစ်မူဘာဘာတော့ဟာ2008ခုနှစ်မှာစပါအသင်းကနေမန်ချက်စတာယူနိုက်တက်အသင်းကိုပြောင်းရွှေ့ခြင်းပေါင်သန်း30နဲ့ပြောင်းရွှေ့ခဲ့ပြီး Old Trafford မှာဆူဖလာအောင်မြင်မှုတွေရယူနိုင်ခဲ့ပါတယ်။ဘာဘာတော့ဟာစပါအသင်းမှာနေရာတိကျကစားခဲ့ပြီးအောင်မြင်မှုမရခဲ့ပေမဲ့မန်ချက်စတာယူနိုက်တက်မှာတော့ပရီးမီးယားလိဂ်2ကြိမ်၊လီဂ်ဖလား2ကြိမ်နဲ့ကလပ်ကမ္ဘာဖလား2ကြိမ်ရယူနိုင်ခဲ့သူဖြစ်ပါတယ်။လက်ရှိအချိန်မှာအလတန်းအေဂျင့်အဖြစ်ဆောင်ရွက်နေတဲ့ဘာဘာတော့ကအသင်းဟောင်းစပါအသင်းရဲ့တိုက်စစ်မှုဟာရီကိန်းကိုအကြံပေးမှုအချို့ပြုလုပ်ခဲ့ပြီးသူ့အနေနဲ့ဆူဖလားတွေရယူဖို့အတွက်ပုံမှန်မြင်ပါတဲ့အသင်းတွေကိုပြောင်းရွှေ့ကစားတင်တယ်လို့ဆိုခဲ့ပါတယ်။ဘာဘာတော့ကဒီအသည်မှာလဲစပါအသင်းဆူဖလားမရခဲ့ဘူးဆိုရင်ဟာရီကိန်းဘာလုပ်မလဲဆိုတာကိုမေးဖို့လိုအပ်နေပါပြီ။အသင်းတစ်သင်းအတွက်ကစားပေးနေရပြီးဆူဖလားမရတဲ့အဖြစ်မျိုးကိုကျွန်တော်လဲကြုံခဲ့ပူပါတယ်။အဲ့လိုအချိန်မှာလဲရေးစင်အသင်းပေါ်တွေကအောင်မြင်မှုတွေရယူနေတဲ့ဆိုရင်ခမားလဲမနာလိုစိတ်ဖြစ်မိမှာပဲလေ။ဒါဆိုရင်ခမားအနေနဲ့ပဝင်းချင်းကိုပြောင်းလဲဖို့လိုအပ်နေပြီးအသင်းပြောင်းဖို့လိုအပ်နေပါပြီလို့ပြောကြခဲ့ပါတယ်။စပါအသင်းဟာနောက်ဆုံး17နှစ်ဇက်တိုက်ဆူဖလားအောင်မြင်မှုနဲ့ဝေးကွာနေခဲ့ပြီးပြီးခဲ့တဲ့ရာသီကလည်းချန်ပီယံလိဆူဖလားရယူဖို့အနီးကပ်ဆုံးအနေအထားကိုရောက်ခဲ့ပေမဲ့လီဗာပူးအသင်းရဲ့နောက်ကောက်ချခြင်းကိုခံခဲ့ရတာကြောင့်ဆူဖလားရယူနိုင်မဲ့အခွင့်အရေးဆုံးရှုံးခဲ့ရပါတယ်။